ပြောင်းလဲမင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်တေတာအနေနဲ့တစ္ဆေပီရှင်ရဲ့ဗီဒီယိုလေးရပါတော့ပသိမ်မျိုးဟာကုလဆွေရဲ့ပေါ့နော် DC မော်တာရဲ့ gas မီချစ်ကနော် gas ရဲ့ပြီးတော့ခြေပိုက်လေးကိုတုံးပြီးတော့အိမ်မွေးဖြစ်နော်ရအောင်ရေကူရိုးရှင်းနဲ့အိမ်မွေးပြီးအရင်အေးတယ်အေးကုန်းလေးလုပ်သွားတဲ့ဗီဒီယိုလေးပေါ့နော်ဆိုမှကိုကြည့်တာအရင်တက်တာပြီးတော့ဒရိုလေးကိုခြေခဲလောက်ထိအေးတယ်အေးကုန်းကို DC မော်တာဆောင်းနေပြီးလုပ်သွားလို့ဆိုတော့ကျွန်တော်တို့ဆက်လက်ကြည့်ရှုခဏလေးရအောင်နော်တယ်ရတော့ជីပိုက်လေးเนาะជីပိုက်လေးတို့ခုလိုပုံစံမျိုးရအောင်ကွေးလိုက်ရเนาะဒါတော့ပေါ့ဗောနော်ရေဟိုရေဆုပ်ဆက်အသေးစားလေးပေါ့เนาะနော်ရေဆုပ်ဆက်အသေးစားလေးပေါ့เนาะတစ်ဖက်ကဆုပ်တယ်တစ်ဖက်ကမှုတယ်ပေါ့เนาะရေဆုပ်ဆက်အသေးစားလေးဒါလေးတွေကဆက်ဆက်မှာဝေလို့ရတယ်เนาะပြီးတော့ပန်ကလေးနဲ့ဒီစီမော်တာအသေးလေးเนาะနောက်ခုလိုတာကက်စမီချင်เนาะဒါလေးရှင်ကျွန်တော်အိမ်မှာလူတွေကူအေကုန်းလေးကိုလှုပ်လို့ရပြီနော်ခုနကကြိပိုက်လေးတွေကိုနော်အခုလိုပုံစံတိုင်းပုံပြလေးမှာနော်တက်တာပြလေးမှာကတ်ထားလိုက်မယ်နော်ပြီးတော့ကြိပိုက်ကိုခုနကဒီဆုပ်ဆက်ရဲ့မထိုးတဲ့နေရာလေးမှာထားလိုက်ရနော်ပြီးဒီမှာไปเลยโอ้ไอ้ที่ไปเนี่ยเนาะ join ไล่เลยเนาะไปถ้าเราหมดตาวะเนาะหมดตาเนี่ยปังงานเนี่ยวะเนาะหมดตาเนี่ยปังงานเนี่ยอุบิมาเก็บไปถ่ายเลยเนาะဒါလေးជីပိုက်လေးပဲเนาะជីပိုက်ကိုခုလိုကျွားပြီးတော့ဟမ် connect ကတ်ထားလိုက်เนาะနောက်တစ်စင်းနေတဲ့မော်တာကျိုးနဲ့ခုနကရှီဆုပ်ပေါ်ပါလေးပေါ့เนาะလေးဆုပ်ဆက်လေးဆုပ်မော်တာလေးရဲ့ကျိုးလေးကို join လိုက်เนาะနောက်ဆုံးဆင်အား gas ဖြစ်ဝင်လို့เนาะဆိုတော့ဒီမှာတုံးနေအဲ့ကောမှာတုံးနေ gas ကကျွန်တော်တို့ mixes ထဲကကတ်ကိုတုံးလို့ရတယ်နော်ကတ်ကိုစီတူအနဲ့နော်စီတူအနဲ့ဖြည့်ပါနော်နော်ကတ်ကိုပြီးတော့ခုနကပိုက်မှာအပေါက်လေးဖောက်လိုက်မယ်နော်ပေါက်ဖောက်ရကျွန်တော်စီတူအနဲ့ကတ်ကိုဖြည့်လိုက်တာပေါ့နော်ကစ်တိုရမင်းလေးဖြစ်လေရောနော်ဖြစ်ပြီကျတော့အဲ့ဒီအပေါက်လေးကိုလေလောအောင်လို့ပေါ်နေပြန်ပက်ထားလိုက်ရောနော်ပြန်လာဆိုရင်ကျတော့နော်အိမ်မှာလွယ်လွယ်ကူလုပ်လို့ရတဲ့အကွန်ဆက်လေးရရှိသွားပါရဲ့နော်ဆက်လေးတော့အလှဆက်တာပေါ့နော်နည်းနည်းဘောင်တန်းလေးဘာတန်းလေးပေါ့နော်โอเคตัวรู้อะไรอ่ะก็ตะไคร้เลยเว้ยเนาะแบตเตอรี่เนี่ยได้ยังเนาะแล้วส่วนปังงาเลียเนี่ยตัวรู้อ่ะดีอีนี่ใส่ไปแล้วจะชิลุลาไปเนาะเลียตัวอีอ่ะเนาะจีไปเลยเนาะเคลตัวเนาะဒါလေးဆိုအခန်းချင်းလေးတစ်ခါတော့ကောင်းကောင်းလေးပြီးလို့ရရနော်ဘယ်ကုန်ကြီးကြလဲဘလောက်မှမရှိဘူးနော်ဘယ်ကုန်ကြီးကြလဲရန်တက်တာပြီးတော့အခန်းချင်းလေးဟိုတကွေသမားတွေအတော့ပေါ့နော်အခန်းချင်းလေးမှာလေးပြီးလို့ရတဲ့ဆက်လေးပေါ့နော်ဖြင်းနေတဲ့ပတိကကုလဆွေရဲ့နေလေးပေါ့နော်ဟိုရှင်တော့ခဲကုန်တယ်နော်ဘလောက်အေးဆိုဒါတော့ပတိမျိုးကကုလဆွေရဲ့ပေါ့နော်ရှိဟိုဒီစီမတာနဲ့ဒီအကွန်ဆက်ကိုထွင်သွားတဲ့ဗီဒီယိုလေးပေါ့နော်ဆိုတော့စုံလေးကြည့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်ကလိုဆိုပင်ဆက်စရာတိပ်ပင်နဲ့ဆက်နေချောင်းရည်ကို
ทีนี้เนี่ยผมจะสับไปมาฟิลูน้อยยูทูบชาแนลอยู่สับสไครบ์หน่อยดิสับสไครบ์ตัวไปจ้าวเนาะอันนี้ชุดที่มา